ကိုနဲ့မှလည်းရိုက်ချင်တယ်ဆိုတော့အဲ့လိုမျိုးဒီကားမျိုးမှလက်မခံဘူးလို့ဟာလက်ခံရမှာလေနော်မင်းသားလေးလက်မှာတယောက်တစ်မျိုးစီ character ပေါ့နော်သူကတော့ဒီထဲမှာ van ပေါ့ဟုတ် van ဆိုတော့လေကိုနဲ့မတည့်တဲ့လူဆိုတော့လေအဲ့လိုပဲတစ်ချိန်လုံးစောင်းမြောင်းပြီးနေလိုက်တာပေါ့ပို့ပြီးတော့ပြပြင်တာပေါ့ပြင်ကပေါင်းတဲ့ဆက်ဆံရေးရတက္ကနာပေါ့နော်ငင်းလဲလို့လို့အဲ့တွေ့နေမယ်ဆိုလို့ရှိရင်လည်းမကြိုက်ကြဘူးဆိုတော့လေကိုလိုသူ့လို့သူ့လို့ပေါ့ဘာလို့ဆိုတော့သူ့လည်းမတိခိုက်ဘူးကိုလည်းမတိခိုက်ဘူးလေအဲ့လိုကိုကကိုနေလိုက်တာပေါ့အဲ့လာပြီးကန်းလန်းတော့အဲဖြိုးလေးစီကိုပေါ့နော်ဂျာကြီးစီကိုအရင်စကန်းလန်းတာကန်းလန်းတော့သူကဖတ်လိုက်တဲ့အချိန်မှာဇက်ကကောင်းနေတယ်ခေါင်းတော့မပြတော့ဘာလို့ဆိုတော့ပြရရင်ရိုက်ချင်မှဆိုလို့အဲဂျူလီယာဒီနှစ်မှာဇလန်းတွင်နားလိုက်ပြီးဆိုပြီးတော့ကြင်ကြန်ထားရပေါ့နော်အဲရုပ်ရှင်ပဲရိုက်တော့မယ်နောက်နှစ်မှာဇလန်းတွင်ရိုက်မယ်ပေါ့ဘာလို့ဆိုရိုက်ထားပြီးသားကားကြီးလေတကူးမှလည်းမပြဘူးလीနော်စီနီယာတွေစီထားပြီးတော့ပဲအဲ့ဒါဆိုအေးမရိုက်သေးဘူးပေါ့အဲ့လိုနေနေသူကလည်းရိုက်ချင်မှဆိုလို့မပြဘူးနောက်တော့production ဘက်ကကျူလေးစီကိုဒါရိုက်ဇက်ကိုပို့လိုက်တော့ဖတ်လိုက်တော့ဟာဇက်ကြီးကကောင်းလိုက်ခုတဲတဲ့အဲ့လိုပေါ်တော့ပြရင်ကြိုက်သွားမှာဆိုလို့တဲ့အားနဲ့လူကလည်းနည်းနည်းသူ့ရဲ့ကြွလာတယ်အဲ့ချိန်မှာသူတို့ရိုက်ချင်တဲ့က9လပိုင်းလောက်ကပေါ့နော်6လပိုင်း9လပိုင်းဆိုတော့ကျူလေးအဲ့ချိန်ရက်ရုပ်ရှင်နေနဲ့ပြရင်မရဘူးပေါ့နော်မရတော့ဟဲဟိုလက်လွတ်လိုက်ရပြီပေါ့အဲ့လိုတွေးတာပြီးတော့မပြန်လာဘဲတော့အားတယ်အားတဲ့ချိန်မှာရိုက်မယ်ဆိုတော့အာကျူလေးဒီလာတော့အားတယ်ပေါ့နော်ဒီ7လပိုင်းတော့တလအဲ့တော့အားတယ်ဆိုပြီးအာဖယ်ထားပေးမယ်ဆိုတော့ညှိတော့အဆင်ပြေသွားတယ်ဆိုတော့ခါကျတော့ဇက်ကိုလည်းကြိုက်တယ်ပြီးလို့ရှိရင်ကိုယ်ကိုလည်းတေချာလေးဆောင်ပေးရယ်ကိုနဲ့မှလည်းရိုက်ချင်တယ်ဆိုတော့အဲ့လိုမျိုးဒီကားမျိုးမှလက်မခံဘူးလို့ဟာလက်ခံအောင်ပါလေနော်အဲ့ဒါနဲ့ပဲဒီလေးဇက်ကိုအကုန်လုံးဖတ်လိုက်တဲ့အချိန်မှာအရန်ကြိုက်တော့ရိုက်ဖို့ဖြစ်သွားတာပေါ့အာပြင်ဆင်ထားတဲ့အပိုင်းကတော့ဒါတော့လေလက်ရှိအပြင်မှာမိန်းကလေးတော်တော်များများဖြစ်နေတဲ့စိတ်နေစိတ်ထားမျိုးရိုက်ရမှာပေါ့နော်အကွာကိုဖတ်တော့လေအမြင်ကဆရာကောင်းလိုက်တာမုံမြင့်မေကြီးရပါတော့အလိုကြီးလားပေါ့ဒါမှလည်းအလိုကြီးလားဆိုတာကိုဖြစ်သွားတာကိုကထူးခြားနေရလေနော်အဲ့ဆိုအခဲအဲ့လိုဖတ်နေမဲ့သူ့ရဲ့အတိတ်ကအကြောင်းတွေကိုပြန်သိလိုက်တော့မှအော်တနာပါတယ်လေကိုကကိုပြန်တနာပါဟာအော်တနာပါတယ်လေပေါ့အဲ့ဒီမှာနောက်ဆုံးကြတော့မှလည်းအဲ့လိုအတိတ်ရဲ့အရေးကလိုက်လာတော့ဟဲ့တနာပါတယ်ပေါ့အခဲရိုက်မယ်ပေါ့နော်အဲ့အပိုင်းအပိုင်းတွေတော့ခွဲရမှာပေါ့ဒီမင်းသားတစ်လက်မှာတပိုင်းစီအဲ့လိုခန္ဓာတစ်ခုစီပေါ့နော်အဲ့လိုလေးဖြစ်တာဆိုတော့ဘယ်အချိန်မှကိုဘလိုပုံစံလေးဝေးရစားရမယ်ပေါ့ပြင်ဆင်ရမယ် acting ဘလိုလုပ်ရမယ်အစားပေါ့အဲ့လိုလေးတရားတော့တွေးထားပါတယ်ဟာဒီတောင်ကိုဘလိုဆွဲလိုက်သေးလဲဒီရုပ်ရှင်ကကိုတော့သူရှင်မှာရုပ်ရှင်တကားလည်းရိုက်ထားပြီးသွားပြီဆိုတော့လေအဲအဲ့ကားမှာလည်းသူ acting တွေကမပဲပြောပြောပေါ့နော်ဒီရန်နိုင်ဆွဲ character နဲ့လိုက်နေတာဆိုတော့လေအဲ့ဒါနဲ့ပဲဟုတ်ရိုက်ဖြစ်သွားတာပေါ့သူလည်းတော်နှိမ့်လိုက်ရတယ်လားအဲနီလေအဓိကတော့မရိုက်ဘူးပဲပေါ့သူအစင်းသိမဖြစ်သေးဘူးပဲပေါ့နော်ဒါပေမဲ့အစင်းသိဖြစ်တဲ့အချိန်ဒီဆောင်းအောင်လဲအကုန်လုံးရုပ်ရှင်ရိုက်နေကြတယ်လေအေးနေပဲအသီးသီးရလူအကုန်လုံးရုပ်ရှင်ရိုက်နေကြအစင်းသိဖြစ်တဲ့အချိန်ကြမှာအာဝင်ရိုက်တာတဲ့အခုကလေးကရိုက်လိုက်ပါလားဆိုပြီးတော့အလိုတော့ဟိုပေါ့နော်အကြံဉာဏ်ပေးတော့လဲအေးမော်သူအများကြီးတော့မရိုက်ချင်ဘူးပေါ့နော်ဒါတော့လုတ်လိုက်မယ်ပေါ့ဒီနှစ်အတွက်တော့နောက်နှစ်မှပဲသူပြင်ဆင်တော့မယ်ဆိုတော့အေးအေးလုတ်ပေါ့အဲ့လိုအကြံပေးလိုက်တာမင်းသားလေးလက်မှာတယောက်တစ်မျိုးစီ character ပေါ့နော်သူကတော့ဒီထဲမှာ van ပေါ့ဟုတ်ဒါပေမဲ့အဲ့လိုမင်းသားလေးလက်ကသူကတယောက်ကိုတက္ကနာစီအဲ့လိုပြီးပါကြပါဘူး။ကိုရိုက်စီစီကသူကဒီကားလေးကိုပေးရတာအဲ့လိုတော့မဟုတ်ပါဘူးဒီအကျူလေးပြောသလိုပေါ့အကုန်လုံးကလည်းပဲအသီးသီးကရုပ်ရှင်တွေရိုက်နေကြတဲ့အခါမှာအချိန်တစ်ခုရောက်လာရင်ပေါ့ကိုကအဲ့တော့မှစောင့်ဝင်တာမဖြစ်စေချင်ဘူးလို့ပဲသူ့ကိုအဲ့လိုမျိုးပေါ့ဟိုနည်းနည်းတော့ဖြောင်းပြကြည့်ရပေါ့ဖြောင်းပြကြည့်နေတဲ့သူအင်းရိုက်မယ်လေးရိုက်မယ်လေးဆိုတာနဲ့အဲ့လိုသူနဲ့လိုက်တဲ့ဇယုတ်တွေတော့အဲ့သူ့ကိုပြောပြရပေါ့အဲ့ရိုက်ဖြစ်တာပေါ့ဟုတ်ကဲ့แล้วมาเนี่ยเลยอายตาค้าเลยจะชนะได้ในสิ่งนี้ก็ใช่อ่ะถูกป่ะตุ๊ลุตุ๊ลุกูลุกูลุไปไอ้ไดมาเว้ยอ๋อตู้หาตู้ย้ายชาชียาย้ายกูก็ย้ายชาชียาย้ายป่ะกันก้าวลุอะลูก้าเด้มาส่งแก่เลยส่วนแล้วกูแลตีตะหลอกมาตะหลอกป่ะตู้เมยล่ะเองมันเนาะเปียวปะแม้อะหลอกป่ะเว้ยแล้วตุ๊ลุก็คือโปรเฟสชั่นแนลเลยอ่ะรู้สึกว่าป่ะปกูยิสุปกูยิไอ้คนยาอยู่ปกูไรก็ดาสิมั้ยเปียวปะนี่เป็นไงဟုတ်အဲဒါတော့ YouTube တာပေါ့နော်ဒီပုံမှာကိုအရင် YouTube တယ်ပြောရင်တော့ကင်မရာရှေ့မှာတရုပ်ဆောင်နေရတာဟိုပဲဟိုပေါ့နော်ပျော်နေတာပေါ့ပြောရင်အဲ့ဒီရှေ့မှာတရုပ်ဆောင်လို့ပင်ပန်းလို့ညီးနေတာမှာအဲ့ညီးနေတာလေးကိုကိုကကျေနပ်နေရတကယ်တော့လေခုခုကိုပြန်တွေးချင်းအဲ့လောက်ညီးနေဘာလို့လုံနေသေးလဲဆိုကိုကပျော်နေတာညီးနေရတာကိုခုံယူနေတာအိမ်မှာထိုင်ပြီးတော့လေအဲတရားကုတ်တရားဆယ်လုံနေရကိုအရင်ပင်ပန်းတာအဲ့လိုလေနေတိုင်းရအာပင်ပန်းလိုက်တာဆိုတော့ကိုကအမှန်တော့ခုံယူဝင်စားစားပြောနေတာဘေးသားလူတွေကတော့ဟာနားညီးတယ်ပေါ့အမှန်တော့ကိုကပျော်နေတာအဲ့လိုလူမျိုးဆိုတော့လေအဲ့ YouTube တော့အဲ့လို YouTube တဲ့လူတွေကိုဖြစ်စေချင်တယ်ပေါ့ဟုတ်ပုံပုံလေးပေါ့ခွဲတာ
ဟုတ်အဲ့လိုပေါ့ဒီဒီဘယ်လိုမလဲဟိုအပြင်ကပေါင်းတဲ့ဆက်ဆံရေးရတက္ကနာပေါ့နော်ဒီအလုပ်ထဲကြရင်တော့အလုပ်ထဲအလေးဟာအဲဒီ character ရင်းနဲ့ပဲသွားမှာပို့ဆိုတာ CV ကြောင့်ကြာရလေးရရအဲ့တော့ရုပ်ရုပ်ကိုစိတ်ထဲမှာအများနဲ့မွေးထားမှာပဲရမှာဟုတ်ဆိုတော့ van ဆိုတော့လဲကိုနဲ့မတည့်တဲ့လူဆိုတော့လဲအဲ့လိုပဲတစ်ချိန်လုံးစောင်းမြောင်းပြီးနေလိုက်တာပေါ့ပို့ပြီးတော့ပြီးပြန်တာဟုတ်ခေါ်တော့ခေါ်တော့ပို့ရမှာအဲ့လိုတော့လည်းမပါဘူးအခုတလောကဟိုဘယ်လိုပြောမလဲဂျူလီတို့ကြတော့လေဟိုသူ့အားပေးတဲ့ပရိသတ်ကိုအားပေးတဲ့ပရိသတ်မတူဘူးလေမတူတဲ့ခါကျတော့အရင်ပေါ့နော်ဟိုအမြဲတမ်းလိုလိုအဲ့လိုတွေ့နေမယ်ဆိုလို့ရှိရင်လည်းမကြိုက်ကြဘူးဆိုတော့လေကိုလိုကိုလိုသူ့လို့သူ့လို့ပေါ့ဘာလို့ဆိုတော့သူ့လည်းမတိခိုက်ဘူးကိုလည်းမတိခိုက်ဘူးလေအဲ့လိုကိုကကိုနေလိုက်တာပေါ့ဒီကဂျူလီလေးရိုက်ချင်လို့စောင့်ပြီးတော့သူ့ကိုကြိုက်ကြတယ်ဆိုတော့ဘယ်လောက်ကိုသူ့စောင့်လိုက်ရလဲမော်အဲ့6လပိုင်းလောက်တည်းကပြင်ဆင်တာဆိုတော့အခုလောက်ဆိုရင်တော့ဟော3လပတ်ချလဲပေါ့နော်အခုတကယ်ရိုက်ဖြစ်တာနဲ့ဆိုရင်တော့4လလောက်တော့ရှိရပေါ့အော်ဘာလို့ဆို17လပိုင်းတရက်နေမှာစရိုက်မှာဆိုတော့လေဟုတ်ဒါကိုအဲ့လိုမျိုးဒါတမုတ်ထားပြီးတော့ဒီလိုမျိုးတလေးစားအဲ့လိုမျိုးဖြစ်တဲ့အတွက်ကြောင့်လောလောဆယ်ကျတော့ဘယ်လိုမျိုးလေးပြန်ပြရပေါ့ပါဝါကင်းနဲ့ရတော့ရှိမှာဂျူလီယာဇလန်းတွဲတစ်ခုလိုက်ဖူးတယ်အာဗာလဲအချစ်ဒီငွေချင်းနဲ့သက်ဆိုင်မှုမရှိစေရဆိုပြီးတော့အဲ့ပကံမှာရိုက်ခဲ့တာပေါ့နော်အာရုပ်ရှင်ကလည်းအခုလာမယ်ပေါ့နော်ဟိုဒီပေါ့အယူခါတဲ့ပူဇာယူခါတဲ့ပူဇာဆိုပြီးရလေကိုရွှေထူးထူးနဲ့ကိုနိုင်ရွှေနဲ့ရိုက်ထားပေါ့အဲကလည်းယုံတင်တော့မှာဆိုတော့ဒီမားနဲ့ကအလုံးလုံးရတာအရင်အဆင်ပြေတယ်ပေါ့နော်အခုဒီကိုထက်ကြောက်လည်းဒါကဒီမားတို့တိုက်ကပဲပေါ့နော်ဒါပြောလို့ရှိရင်အမအောကိုထက်ကောကလည်းတကယ်အရင်ဟိုချူလေးကိုချူလေးအပေါ်မှာပေါ့နော်ဟိုပြောမလဲအလိုလိုက်တယ်ပေါ့အလိုလိုက်တယ်ပြောမှာပေါ့နော်ဟာဒီဒီလောက်မှရိုက်ချင်တယ်ဆိုလဲရတယ်ဒီမင်းသားဆိုလဲရတယ်အဲ့လိုမျိုးပေါ့နော်ဟုတ်အမကဒီမင်းသားလေးရှာပေးပါလားဆိုလဲရရတယ်ပေါ့ဂျူလီကြိုက်ဇက်ကိုဖတ်ပြီးဒါဆိုသူနဲ့ပဲလိုက်မှာ selection နေပေါ့နော်အဲ3-4ရောက်လို့ဆိုအဲ့လိုမျိုးလိုက်မှာအမအဲ့ထဲရမယ်ဂျူလီကိုရှာပေးပါအဲ့လိုမျိုးဆိုလေအဲ့လိုအကုန်လုံးတော့မဟုတ်ပေမဲ့တော်တော်များများအလိုလိုက်တယ်ပေါ့နော်အဲ့တော့အခုကလေးကစိတ်ကချမ်းသာနေတာပေါ့ Okay ဟိုအတွက်ပြီးတော့ question များကြိုက်ရလားအဲ့ဘယ်လိုမျိုးလဲကိုယ်ကတော့ဒီစစ်ကတော့ကိုရပြန်ပြရလေးရှိတယ်ကိုရကတော့ခံရလေးရှိတယ်သွားတော့တော့ရှိတယ်ကိုယ်ကတော့အများကြီးကုန်ပါရဲ့အလကားပြောတာပါဟိုဂျူလီကိုမဖို့ပေးမယ်မဖို့ပေးမယ်ဆိုအဲမလုပ်ပါနဲ့ကလေးမမဟုတ်လား30ကျော်နေပြီပေါ့အဲ့လိုလေးတော့ပြောရတာပေါ့အဲ့လိုဇွတ်ပေးတဲ့လူတွေကြောက်လဲအာနာပါနာနဲ့အဲ့လိုအရန်ပျော်ပြီးယူလာခဲ့တာပေါ့အဲဒီနှစ်အတွက်ကတော့ဒီဇလန်းတွဲပဲပေါ့ဟုတ်အပင်တော့စတိုင်ရုပ်ရှင်ရိုက်မယ်ပေါ့နော်နှစ်လအပိုင်းအထီးဟိုပေါ့ဟုတ်ဂျူလီရုပ်ရှင်6ကားလက်ခံတာ